ကျေးဇူးတော်ရှင်တက္ကမဟာပဏိတာမဟုတ်ဆရာတော်ဘုရားကြီးတန်တလုံးမှုဦးချစ်စွေဓမ္မယုံကြီးပေါ်တွင်ဆယ်နှစ်ရက်တလား၅လခုနှစ်၌ကိုတာဆုံးမတော်မူသောပြုံးသွင်းမှမူရေးကြီးပုံတရားတော်ဒီကရာမင်းနဲ့တော့ဆုံးပါပေါ်လာတာတို့မှာ
လို့ရှိရင်ခင်ဗျသူ့ကလေးပေါ်လာတဲ့ရှိရဒုက္ခပေါ်လာတဲ့ရှိခင်ဗျသူ့ရဲ့သားရဲ့ကျန်တဲ့တဏ္ဍာနဲ့ဆိုရင်ကဖိတ်ကြရဆုံးပြောပြီးဒီကရာတော်ကြီးဖြစ်နေတော့ကအဲသူ့တယ်ပေါ်လာတဲ့ဒုက္ခအသူ့တယ်ပြောပါတာတော့ဟုတ်ပါဘူးအဲဒီတော့ပေါ်လာတဲ့ရှိခင်ဗျကရဏရဲ့ဒုက္ခကြီးရှိပြီးကရဏရဲ့သံဃာမတန်တဲ့တက်ပေါ်လာတယ်ပေါ်လာတဲ့တရားလေးကိုအဲဒီကလေးဆိုလို့ရှိရင်ပြန်ရလို့ပြန်ဆက်နိုင်တဲ့ခါကျတော့ဒီတော့ဖြစ်ဖြစ်ဒီချုပ်သွားပြီနော်ချုပ်သွားတဲ့ခါကျတော့ကျန်ကနေဘုရားဥဒ္ဒါစမ်းနေတဲ့စိတ်ကလေးရှားရမှာဒီစမ်းနေတဲ့စိတ်ကလေးအချုပ်ဝန်ပြီးကြတာအာရုံပေါ်တိုက်တာနဲ့စိတ်ကလေးတစ်မျိုးပေါ်လာတာပေါ့ကွာအဲဒီပေါ်လာတဲ့စိတ်ကလေးကိုရဟန်းမြတ်နဲ့ပါတဲ့ဒီကောင်မလေးစမ်းကြည့်ဥပဒနာစရစမ်းကြည့်တယ်ဘာဥပဒနာလုပ်လို့တဏ္ဍာရဘုရားအဲ့ဒါအရင်ဆက်ကြတဲ့စိတ်ကလေးကသူ့သွားတော့တယ်။ဒါကမှတဏ္ဍာမအာရုံပေါ်ရတဲ့လို့သိတဲ့စိတ်ကဝမ်းလာတဲ့။သိနေတဲ့စိတ်ကတော့တောင်းလာနေတယ်သူကအနိစ္စဖြစ်နေတော့ဒါကမှလည်းပါရပါ့။သူရှိဆုံးတဲ့ဘဝဆန်ဘူးလို့ပါ။ဒါကတောင်းနေတဲ့ကတောင်းနေတော့ဘုရား။တောင်းနေတယ်လို့ပြောတာသာမန်လို့ပြောတာ။ဒီတော့ဒီစိတ်ကြီးအချို့ပါမှတပါးသောစိတ်ကမှန်လားတပါးကတပါးသောစိတ်ကဘယ်ကျင်းလာလဲဘာလဲတကယ်ကျင်းလာရင်အဆောင်အောင်ပြီးကြတယ်ရှိနေတဲ့စောင့်နေလို့ရှိရင်သူကလည်းမမလာဘူးအောင်လဲအဲ့ဒါဝေဒနာနဲ့ပါလို့လားအဆောင်နေတဲ့စိတ်ကလေးကထုတ်သွားတဲ့ဝိပ္ပိအဆုံးပါမှလူသားရတယ်လို့ဖတ်ဘုရားကတော့ဇေဝမီကတန်ထားတာတရားတော်မှလို့အဲ့ဒီကလည်းသရေချင်းပြန်တက်ကနေကလည်းဒီကလည်းရှိပါလို့ဆိုတော့ကြောင့်အခုလည်းတက်ကနေစားနေတဲ့စိတ်ချုပ်သွားပြီးချမ်းမနိုင်တဲ့အဥပဒနာရှိစရာစိတ်ကလေးကတော့မရတဲ့ကံပေါ်လာပြီးအဲ့ဒါတက်နိုင်တဲ့စိတ်ကလေးကိုဒါရမလေးကမှတ်တယ်နော်စားနေတဲ့စိတ်ချုပ်သွားဝင်လာတဲ့စိတ်ကဘယ်နဲ့ဆိုတက်နိုင်တဲ့စိတ်ကိုမှတ်ကျမ်းနာမရှိတဲ့ဘယ်နဲ့ကြောင့်ပြောပါလိမ့်မယ်တုံးလို့ဆိုတော့တန်းနေတဲ့ဥပဒနာရှိမှလည်းရည်ရဲစိတ်ကလည်းဥပဒနာရှိမှလည်းရည်ရဲမှတ်တမ်းနဲ့မရှိရတာလည်းဆိုတော့ဒါကဒါရှိရတယ်ဥပဒနာရှိမှလည်းစိတ်ကူးရဲ့ဥစ္စာရှိရတာရှိရတယ်အဲ့ဒါကအဲ့ဒါတော့ဆုံးသွားတာကဉာဏ်လုံးလို့ပေါ့ဗျာတော့ဗျာအဲ့ဒါကိုဇာတိဝင်ရလို့ကျမ်းမစိတ်ကစမ်းနေတော့လာတော့ဆန်းစီလဲတော့ဆန်းစီကျမ်းတော်မိစ္ဆာကျမ်းတော်ကအမြဲနာပါတော့ကနာပါအမိစ္ဆာကျမ်းမိစ္ဆာကျမ်းအာတော့ကျမ်းပါလားကျမ်းတော်မိစ္ဆာကျမ်းနာပါနာပါမိစ္ဆာကျမ်းနေတော့အမိစ္ဆာကိုမိစ္ဆာနဲ့ရှုဆိုတဲ့ဒီပင်မရောက်တဲ့ဆရာကဝိသိကိုမတိုင်လို့ရှိရင်နော်ဘောဇေယောကပြောတဲ့ချင်းဘုရားနဲ့ကျင်းနေကြလားအဲဘုရားကျေဝကျင်းနေကြဆောင်နေတဲ့ရိဇံကသာရီရမှာပဲ။သာရီရမှာပဲ။ရိဇံကလည်းဒီတိုင်းမကြောက်ရမှာလေလို့ယူဆရတယ်။ဘုရားရှင်ညတာကတောင်းနေတာကဘယ်လိုလုံးနေရလဲ။နန္ဒမောပဲလို့ပြောရမှာ။ဟုတ်ပါဘူး။ဘုရားကတောင်းနေတော့ဖြစ်တဲ့စိတ်ကဘုံဘုံကြီးကဘုရားကအစိမ်မှာဥပဒါရှိရာအယုံပေါ်တာလုံးဆိုတောင်းနေတဲ့ချုပ်စိတ်ကြီးချုပ်တဲ့ပက္ခနာကဝိညာဉ်ကတန်လို့တော့အမှန်မနေနဲ့ဆက်ပြန်ပြောင်းနေတယ်လို့ဆိုဖြစ်ချင်တာ။ဆောင်းလုံးမပေါင်းနဲ့။အမှန်ကငေါ်တော့တောက်ပြူနေရမယ်လို့ဆိုလို့ရ။ဒီလိုရောတောက်ပြူတဲ့စိတ်ချုပ်သားကရှိရတာပေါ်မှာကိုတောက်နေတဲ့စိတ်ရှိနေတဲ့ရှင်ဆိုရင်ရောင်းနေတာကိုပဲရှင်းနေမှာပဲ။ရောင်းနေတာကိုရှင်းနေတဲ့ရှင်အရုံးတော်ဓမ္မတွေပဲဆုံးဖြတ်ချက်ချာကြည့်ကြမ်းပါတော့။တုတ်ကူကမိစ္ဆာကျန်တဲ့စောင့်နေတဲ့ရှိတဲ့စိတ်။ဒီကမိစ္ဆာကိုပြောဖို့နေတယ်ဆိုတဲ့လူကမြောက်။ဒါကအဲဒါတုတ်ကူကလို့ဆိုရင်စောင့်နေတဲ့ဘောကမိစ္ဆာရရှိမှဖြစ်တယ်။ဒီကအနိစ္စမရှိတဲ့ဘောကမရောက်ဘူး။အဲဒါကဘာလဲကျင်းတဲ့ဥပါဒါရှိမယ်ဆိုရင်ရောနဲ့ကံပရိကာရရှိရ။အတတ်ကောင်းနေတဲ့စိတ်ကလည်းပါလိမ့်မယ်။အဲ့ဒါသူ့ရဲ့ပဲချင်းပေါ်လာလို့မင်းမှတ်ချက်ရတယ်။အဲ့ဒါတော့လည်းသိချောက်။ဘာကြ။တော့လည်းသိချောက်။အဲ့ဒီချုပ်ရဲ့အကြံ
Thank you.
ယောနိကမဏိကရပါဝင်ပြီလားI'm going to go ahead and share it with you.
တော့မနေတော့ဖြစ်တော့ရှိရတာမရှိတာသူမပြီးဘူးလေ။အဲရှိရတာရှိတာပြီးတော့အမောင်မောင်တွေဒီနေ့ဒီတစ်ခါပါတော့မစနိုင်ဘူး။Thank you.
ဆိုတော့ဆိုရတာတမာဒီဟုတ်ကဲ့ဒါကောင်းတယ်အာရီရနမဂနဘာပါဝလာခေတ္တဘုရားရမကြီးကတရားမယနာမလာရင်းကြတာလာရောအင်းဆိုင်ကြတော့အမြင်ကအာရီရဖြစ်ပြီးဒီနေရာကိုပြောတာဆိုရင်ဘုရားပရိသရဏဘုရားလည်းရှိတယ်အာမောဘောငါဆိုတော့အဘောဒီတော့ကဒီတိုင်းဒီဒီမှာမှာသင်ချာဘုရားကဘုရားမပြုတော်မူကြီးကလည်းရှိသေးတယ်ဘုရားတရားတော်ဆိုတော့ပါရယ်ဘာရည်အလုပ်လုပ်နေလဲဗျာဒုက္ခရှိနေနန္ဒရှိနေအရုပရှိနေ
Yeah.
တဲ့ဘာလို့ဖိုင်းလိုက်ကျုပ်နေတဲ့ညာလာတဲ့ဆင်းပါရီမှာတော့ဒီတော့အဆုံးကိုမြောက်နေတယ်။ညာလာဒီတော့အဆုံးကိုလျှောင်းနေအောင်ပြီ။ဘယ်ညာလာမှာလဲ။ဘယ်ကအဲ့ဒီညာပေးကြည့်ပါလားဘယ်ကနေပြီးလက်ထုတ်ကြည့်တာ။အဲ့ဒါညာမှာတွေ့တယ်မေးကြည့်။သင်္ခါရဆုံးတွေ့တယ်။ဘယ်မှာပါလဲကြာ။ဘယ်ကဆုံးတွေ့တဲ့ပုဂ္ဂိုလ်ဟာသင်္ခါရကြီး။အဲ့ဒါကတော့ကြောင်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 
တော်ခင်ဗျားတို့ကအားမဆုံးတဲ့ကြောင့်လည်းသူတော့ဆိုတာပြန်မသေးရသေးဘူးလားတောင်းပြီးတော့ကတော့ကျူးဆိုရောင်းတော်မယ်လေကာရဒုတိယရောင်းတော်မယ်လေကာရမချက်ပါတော့ကျူးရောင်းတော်မယ်လေကာရနောက်ရောင်းတော်မယ်လေကာရစိတ်ရောင်းတော်မယ်လေကာရနှိမ့်ရောင်းတော်မယ်လေကာရလို့ပါတယ်မှာမချက်ဟုတ်ဒီကိစ္စလေးကိုလည်းလည်းပြန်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 
ီးတော့တောင်းအောင်လုပ်ကြရတယ်လို့ဘုရားမြတ်တရားကဒါလေးနဲ့တရားလည်းတာတဲ့ကံကောင်းမှုနဲ့တော့သူကမှတော့ကြာတော့တရားကရည်ရွယ်ဆောင်ဒီကောင်ဆိုတော့တရားဝေကပါနေတယ်သိရှိနေတဲ့ဒီကိစ္စအဲ့တော့လည်းသာမီးဆုံးတော့ကောင်းကြရောသမမတ်ကဒီကိစ္စနဲ့ပြီးကြရဒီကိစ္စနဲ့ပြီးဆိုတော့သမားတို့တောင်းတမှုတဲ့စကားအဲ့ဒါအရှင်းသာကြည့်ကြည့်ရအောင်။ဘုရားကဘုရားနဲ့ဟောပိုင်းနဲ့
ေတော့မနောရောကဒါနဲ့သံဃာရောကဟိုသိမ့်ဒီကြောင့်ဒီရောကံကံရရဲ့အောင်ဆက်နေတာတော့မေးရမှာဒီကနေ့ကတော့လို့ပြောတာ